Hello, ladies and gentlemen, guys and girls. My name is Juan Fagula again from SantiDigora.org. In the case of a box mode, I will tell you that we have a margin. Okay, margin is not a margin. If you have a margin, you will have a content. If you have a content, you will have a quality. If you have a margin, you will have a quality. If you have a margin, you will have a quality. ဒီကောင်းကကြတော့အဖြူရောင်စလုံးကကြတော့ကျွန်တော်ဘိုင်ဘာကူလာဆွဲစလုံးကကွန်တန့်ကွန်တန့်ရဲ့ဘော်ဒါရှိရလေနော်။အိုကေအဲ့တော့ဒီမှာကျွန်တော်ကနောက်ထပ် လောက်ပမာဏလဲဟဲလိမြားထူရတဲ့ပမာဏလောက်အဲ့ဒါဆိုကျွန်တော်ကမာဂျင်လက်ကိုအသုံးပြုပြီးချလို့ရတယ်ဟောပြီးတော့မာဂျင်လက်နော်ဘာဖြစ်လို့လဲဒီဘိုးဘိုင်ဘာကူလာဆိုတဲ့ကွန်တန့်ရှိတဲ့ကောင်ရဲ့ ဘော်ဒါဘိုင်ဘာကူလာဆိုတဲ့ကွန်တန့်အနေနဲ့ဟဲ့လို့ချားခြင်းနေဆိုရင်ဘလောက်ပမာဏလဲအများထူရတဲ့ပမာဏလောက်ချားခြင်းနေဆိုရင်မာဂျင်တော့ကိုအသုံးပြုပြီးချားလို့ရတယ်အဲ့လိုပဲညာဘက်ကနေနည်းနည်းချားခြင်းနေဆိုရင်လဲကျွန်တော်ကမာဂျင် ရိုက်ပေါ့နော်တော့ဆိုတော့ညာဘက်အပေါ်ပြီးညာရဲ့ဆက်သွားမယ်ရိုက်ပြီးညာရဲ့ဆက်သွားမယ်အားမယ်ဘေဘက်ကိုရောက်မယ်လက်ပေါ့နာယီလေတဲ့အတိုင်းပဲတော့ရိုက်လက်ဘတ်နော်ဘော်တန်လက်ဆိုပြီးတော့လေးဘက်လေးလံသွားမယ်အဲ့တော့ကျွန်တော်လက်ပြမိတ်ဆွေလို့မြင်တောင်လို့ project တစ်ခုတွားလို့ကြည့်မယ် 2 and the center လို့ပေးမယ်ပြီးရင်ကျွန်တော်သူ့ group လို့လည်းနာမည်ပေးထားမယ်သူ့လို့မပေးဘဲနဲ့ ဟိုလက်နဲ့တူသွားပြီနော်နာမည်ကတော့ကျွန်တော်စန်တာလို့ပဲထားမယ်ပြီးရင်ကျွန်တော်နောက်ထပ် div တစ်ခုတည်ဆောင်မယ် div ဝီ div တစ်ခု class name ကိုကြတော့ right လို့ပေးမယ်ပြီးတော့crew name crew class name ကိုကြတော့small လို့ပေးမယ်သူ့ကိုကျွန်တော် right ဆိုတဲ့ content ထည့်ထားမယ်ပြီးရင်ကျွန်တော် div တစ်ခုတည်ဆောင်မယ် class ကိုတည်ဆောင်မယ်နာမည်ကို beauty div and border လို့ပေးမယ် crew name ကိုတော့ကျွန်တော်က png ပစ်လို့ပေးမယ်ဟုတ်ပြီနော် border နဲ့ big နဲ့ class name နှစ်ခုပါတော့
ော့နဲ့အောက်ဆုံးတစ်ဖြစ်တဲ့အဲ bottom တို့က bottom one bottom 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 အဲ bottom တို့က class တူတယ် base ဆိုရယ် class in တူတယ်ပြင်တူမှာလည်း individual class name ဖြစ်တဲ့ top နဲ့ bottom တို့ရှိရတယ် class တုံးခုလုံးကလည်းကျွန်တော် small ဆိုတဲ့ class name ရတူတယ် left center right တို့လို individual class name တွေလည်းရှိတယ် okay အဲ့တော့ကျွန်တော်လက်တွေ့အလုပ်တော့လုပ်ကြည့်အောင်ဘယ်လိုလုပ်လို့ကြည့်မလဲကျွန်တော် div တွေအားလုံး select မှတ်မယ်မှတ်ပြီးတော့အဲ့ div တွေအားလုံးမှာဥပမာကျွန်တော်အခုအရင်ဆုံး select မှတ်မှာပစ်နှစ်ခုပဲဆက်လက်မှအောင်မယ်အဲ့တော့ကျွန်တော်မှလာပြီးတော့ style tag ထည့်တိုင်းမယ် SYN style အပွင့် style အပိတ်အဲ့ဒီမှာ big ဆိုတဲ့ class ကိုဆက်လက်မှမယ် torch ရခံမယ် class ဖြစ်တဲ့အတွက်ကြောင့် not be big ဆိုတဲ့ slider ထည့်မယ်ပြီးရင်ကျွန်တော်က width ကို455 pixel လောက်ထားလိုက်မယ်ဟုတ်ပြီနော်465 pixel ပြီးတော့ border ကိုကြတော့5 pixel solid sorry SYN solid red လို့ထားလိုက်မယ်ဟုတ်ပြီနော်သူရဲ့ height ကိုလည်းကျွန်တော်က150 pixel လောက်ထားထားမယ် 150 pixel ပြီးတော့ save ပြီးတော့ကျွန်တော်တို့ချက် BRN လုပ်ကြည့်မယ် desktop ပေါ်ချက်သွားကျွန်တော် save ခဲ့တာ wall design နဲ့ CSS lesson နဲ့ margin
So the back clinic we run a deep on the yalla met tone, potanoa, with wigger liang, liang, sausang apese, high got the young as a pithe. The left near Rhinus and Arua, a poor option, a through Joe Benya pitching a swing, through Tongu, a pitching a pit without Tongu long name to the class near small. It was small, so let lamma met door as a me ala small. Good. Being John Doe, a wiggle jar through Joe 150 pigs every time a bean, bore out jarro. 5 pixels solid relative ta ta me high school ro bwa dai me 150 pixels be jano ta me pi ya bi ya ma ta che lou chin tu ro wa le 150 pixels jin ne 150 pixels a myin si a kwa le phit la me u yi ti taung tu ro ko jano be bet ko si myo kan lai me f180 flow left flow flow let lo lou lai da ne jano ba pyet nan ne ne tat me di ma la yi bi ya ma ta che lou chi lai flow let do phit wa de bottom ye bora pya wa de bottom ye bora be yo yak wa da le Dito right left left ye center right ye twa out ni da lo ma out ni yang so jano ba lou lo ya ma le so ro di ma la bi lo jano ro wa small ma la bi lo clear bo lou lo ya di small ye di naw song ku big ma le no ไอ้พี่กูจะเอาสลับมาไหม BIG B ตัวมาจันทร์ว่า CIE อะ Clear O B U D B O L O ตรงนั้นไหม Clear B O L O Flow Left ว่าไม่สุดขนาดใจจันทร์ตัวเด็กนั้นยังติดชาเชียงยามไหมแล้วเดี๋ยว Flow Left สุดแบบเอาซีมิโอกันเลยลงมาถ้า Clear B O L O สุดแล้วก็ Flow Left ท้ายแต่บุรีอยู่แต่คุณเด็กคุณยอมมาว่าดีจริงแบบก่อนยาบากูมายอมเอา Clear ลงไปได้Block Left สไตล์ไม่เป็นอะไรไม่ Block เสร็จออมหู Block เสร็จออมหู Clear ลงไปได้ก็ว่าเนาะokay ta thon chaw wa okay wa bi okay wa mae ma nen nen le chan le di nen nen chan le area 5 pixel area mae chano lo ma 10 pixel lo tha lai ma chan naw 8 area na okay nen nen long ji la de 10 pixel long ma ya 7.5 ba ya 7.5 so yo pixel so ni ma tha lai a so yin a long ni de law chi wa ma bo chano a ti chan ma ni daw na aku chano lo lou chin ne lou ga margin top right bottom left lo la pi chin da ta thon chaw blue pi lo ya ma le di center a ni chano lo wa center so ne diff ကနေပြီးဘက်က left ကိုနည်းနည်းကန်မယ်အဲ့ center ဆိုတဲ့ diff ကိုသူရဲ့ individual class name က center ဆိုတဲ့ class name အဲ့တော့ကျွန်တော်တို့အတူကို select လမ်းမှတ်မယ် cnd ရဲ့ center ဆိုပြီးတော့သူ့မှာ ambient margin left ဘက်ကိုကန်ပါလိမ့်နော်သူ့ကို 50 pixel လောက်ကန်ပြမယ်အဲ့ဆိုမိတ်ဆွေတို့တခြားကြည့်တာကျွန်တော် refresh လုပ်လိုက်မယ်ဒါဆိုရင်ဘက်ကို 50 pixel ကန်သွားဒီမှာခြားနာချက်လေးကြည့်လိုက်ဟုတ်ပြီနော်သူရဲ့ညာဘက်က IGD right ဆိုတဲ့ကောင်ရဲ့ border နဲ့ center ရဲ့ border မကတ်ချင်ဘူးမကတ်ချင်ကျွန်တော်ပစ်စကန်လို့ရတယ်ပါလေ margin ညာဘက်နဲ့ကန်မှာဆိုတော့ right ကို 50 pixel ပြီးလိုက်လို့ရတယ်ဟုတ်ပြီနော်အင်း save ပြီးပြန်တော့တစ်ချက်လုပ်လိုက်ဒါဆိုညာဘက်ကိုခြားသွားပြီအဲ့လိုပဲကျွန်တော် center နဲ့အပေါ် diff ဖြစ်တဲ့ top ကိုအုပ်ထားတဲ့ diff နဲ့နည်းနည်းကန်ကျင်တယ်အဲ့တော့ center ကနေအပေါ်ကန်ကျင်တာဖြစ်တဲ့အတွက်ကြောင့်အပေါ်က margin top ပေါ့ဟုတ်တယ်မလားအဲ့တော့ကျွန်တော်က 50 pixel လောက်ကန်ပြမယ် save ပြီးတော့ဒီမှာပြင်ရမယ်တစ်ချက်လုပ်ကြည့်အပေါ်ကနေကန်သွားရတဲ့အတွက်မလားမိတ်ဆွေစန်တာအဲ့လိုပဲကျွန်တော်အောက်ကနေလည်းကန်နေတယ်ဒီ bottom ရဲ့ border နဲ့ center ရဲ့ border နှစ်ခုကန်နေတယ်စန်တာကနေခြားနေတာဖြစ်တဲ့အတွက်ကြောင့် center ကနေပြီးတော့ကျွန်တော်က margin bottom ကန်ခြားလိုက် margin bottom border 50 pixel ကန်ခြားလိုက်ဒါဆိုရင်ကျွန်တော်ကတစ်ချက်ကြည့်လိုက် center ရဲ့ left 50 right of 50right 50 bottom 50ဆိုပြီးတော့ margin တွေလေးဘက်လေးလံကန်ထားတာကိုမိတ်ဆွေတို့တွေ့ရတယ်ဟုတ်ပြီနော်အဲဒါ margin ကန်တယ်လို့ပြောတာမိတ်ဆွေတို့တခြားတစ်ခါတည်းအသေးအတန်မှတ်တာ margin က border ရဲ့အပြင်ဘက်မှာရှိတာဟဲ့ center ရဲ့ border ဖြစ်တဲ့အနီအောင်လေးအောင်ကွက်လေးရဲ့အပြင်ဘက် area နဲ့ကန်လာအဲ့ဒါကိုကျွန်တော် margin ကန်တယ်လို့ခေါ်ရနော်အဲ့တော့ဆက်လေ့လာကြည့်မယ်ကျွန်တော်က margin မှာတခြားဘာလေးလျှောက်ရတာရှိသေးလဲလို့ margin မှာ shorthand property လေးအသုံးပြုလို့ရတယ်ဥပမာဆိုကြပါဦးကျွန်တော်ကmargin ကို 50 pixel 20 pixel 10 pixel 30 pixel လို့ပြထားတယ်အဲ့ဒါဆိုဒီပထမဦးဆုံး 50 pixel က margin top 20 pixel က margin right 10 pixel ကကြတော့ margin bottom 30 pixel ကကြတော့ margin left margin top right bottom left ကိုလေးဘက်လေးလံလုံးပြီးချင်းတံမိုးတစ်ခုစီပြီးချင်းကျွန်တော်အတူကောက်ရေးချင်းတော့ property မှာ margin တဲ့ပြီးတော့ value မှာကြတော့ top right bottom left ဆိုပြီးကိုပြီးချင်းနဲ့လေးဘက်လေးလံရဲ့ pixel ပမာဏတွေကိုပြီးအခုကျွန်တော်လက်တွေ့တွားပြီးကြည့်အောင်တဲ့ပြေးကြည့်မယ်ဆိုဒီ margin top right left border ကိုကြီးရတာကိုခဏပြတ်ချလိုက်ဒီဘက်လေးလံပြေးမယ်ဆို margin လို့ပဲပြီးပြင် top ကိုဘလောက်ပြေးခြင်းလဲကျွန်တော် 50 pixel ဥမာတော့ကျွန်တော်ဖြတ်ချတဲ့အချိန်မျိုးမိတ်ဆွေတို့တစ်ချက်ပြအောင်မယ်ပြင်ရောမတော်အောင်လို့ဖြတ်ချရင်ဒီတိုင်းပြန်ပြသွားမယ်အခုကျွန်တော်စမယ် margin top ကိုကျွန်တော်စပြီး margin top ကို 50 pixel ဒါပေမဲ့ right ကိုကျတော့ကျွန်တော်တို့က 40 pixel ပဲထားရမယ် bottom ကို 30 pixel ထားမယ် left ကို 10 pixel ထားမယ်မိတ်ဆွေတို့တခြားကြည့်ကြည့် top right left bottom တခြားကြည့်ကြည့်top ကို50 pixel ချားတယ် right ကို40 pixel ချားတယ် bottom ကို30 pixel ချားတယ် left ကို20 pixel ချားထားတာမျိုးတွေ့လိမ့်မယ်ဒါက shorthand property အရာ margin ပြည့်တဲ့နည်းပေါ့
ဒီမှာကျွန်တော်က short hand property နောက်တစ်မျိုးသုံးနေလဲသုံးလို့ရတယ်ဒါကတော့ property ရဲ့ value 3ခုပဲသုံးတာ3ခုပဲဆိုရင်ကျွန်တော်က4ခုလုံးကတော့ကျွန်တော် top right bottom left ကိုသိပြီ3ခုလဲဆိုရင်က3ခုလဲဆိုရင်ကျွန်တော်က top ရဲ့ right left တော့50 pixel ရတော့20 pixel ကကျတော့ right ရဲ့ left ရဲ့ဘယ်ဘက်နဲ့ညာဘက်ကို20 pixel တွဲပေးလိုက်တာအဲ့နောက်ဆုံး30 pixel က bottom အတွက်ဖြစ်လိမ့်မယ်အဲ့ဒါဆို3ခုလဲဆိုရင်ရှေ့ဆုံးတစ်ခုကတော့အလဲတစ်ခုက right left နောက်ဆုံးတစ်ခုက bottom အတွက်ဖြစ်လိမ့်မယ်အဲ့ဒါဆိုကျွန်တော်လဲဒီမှာ3ခုလဲပေးကြည့်အောင်ဒီမှာ၄ခုပေးတာကိုပြန်ပြန်ဖိတ်ဆုံးတစ်ခုက top အတွက်ဆိုတော့50 pixel ပေး right left ကို20 pixel ပေးမယ် bottom အတွက်ကိုကျွန်တော်က50 pixel 30 pixel ပေးလိုက်မယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ပညာချနေတဲ့ margin ပမာဏတူရမယ်ကျွန်တော် refresh လုပ်လိုက်ဟာမှကြည့်လိုက်20 pixel ဒီမှာလည်းညာဘက်မှာလည်း20 pixel right left ကတူတယ် top ကကျတော့50 bottom ကကျတော့30နော်အဲ့တော့ကျွန်တော်၃ခုပဲပေးခြင်းနဲ့ဆိုရင်ရှေ့ကတန်ဖိုးက topဒုတိယတံပိုးက right left နောက်ဆုံးတံပိုးက bottom အတွက်ဖြစ်လိမ့်မယ်နော် okay နောက်ထပ်တစ်မျိုးလည်းကျွန်တော်ပေးလိုက်ရတာဒါကတော့နှစ်ခုလည်းပေးခြင်းတာနှစ်ခုလည်းပေးခြင်းဆိုရှေ့ကပေးတဲ့တံပိုး50 pixel က top ရဲ့ bottom ရဲ့အတွက်ဖြစ်ပြီးဒုတိယပေးတဲ့ 30 pixel ကကြတော့ right နဲ့ left အတွက်ဖြစ်လိမ့်မယ်လက်တွေ့ကျွန်တော်သွားပေးကြည့်အောင်အဲ့တော့တံပိုးနှစ်ခုလည်းပေးမယ်ဆိုကျွန်တော်ဆိုကြပါစို့50 pixel 70 pixel လို့ကျွန်တော်ပေးလိုက်မယ်ဒီရှေ့ကတံပိုးကtop နဲ့ right bottom ဖြစ်ပြီးတော့70 pixel ဖြစ်တဲ့ဒုတိယတံပိုးက left နဲ့ right အတွက်ဖြစ်နေမယ်အဲ့တော့ကျွန်တော် refresh လုပ်ကြည့်အောင် top နဲ့ bottom နဲ့က50 pixel 70 pixel ဖြစ်တဲ့90ရဲ့ pixel က left နဲ့ right အတွက်ဖြစ်နေမယ်ပြန်လာချားသွားတဲ့ပုံစံလေးနော် okay ဒါဆိုဒါကြတော့ကျွန်တော် short hand property မှာနှစ်ခုပေးရနေဒီတစ်ခုတည်းပေးရင်တော့၄ဘက်၄လမ်းလုံးတက်ရောက်နိုင်မယ်ဥပမာ50 pixel လို့ပေးလိုက်ရင် top bottom top right bottom left ၄ဘက်၄လမ်းလုံးကျွန်တော်က50 pixel ဖြစ်နေတယ်မြေလက်တွေ့တွားပြီးတော့ပေးကြည့်အောင်ဒီမှာကျွန်တော်တံပိုးတစ်ခုပဲထားမယ်50 pixel ပဲဒါဆိုရင် margin left right top bottom အားလုံးက50 pixel ဖြစ်နေတယ်မြေညီရတမလားအပေါ်50ညာ50အောက်50ပင်50ပေါ့ဒါတော့ CS မှာကျွန်တော် margin အသုံးပြုပုံမှာနောက်တင်ကန်းမှာကျွန်တော်ပတ်တင်အကြောင်းလေ့လာမယ်ကျေးဇူးများတယ်မှာ Wi-Fi ကိုလာပါ 72 ကို